မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးအထူးစုံစမ်းစစ်ဆေးရေးမှူးရန်ဟီလီဟာဇန်နဝါရီလ20ရက်စနေနေ့ကဘင်္ဂလားဒေ့ရှ်နိုင်ငံရိုဟင်ဂျာဒုက္ခသည်စခန်းကိုသွားရောက်ကြည့်ရှုခဲ့ပါတယ်။မစ်ရန်ဟီလီဟာရိုဟင်ဂျာဒုက္ခသည်အမျိုးသမီးတွေအတိုင်းဝိုင်းခေါင်းဆောင်တွေနဲ့လည်းအဲ့ဒီစခန်းမှာတွေ့ဆုံမေးမြန်းခဲ့ပါတယ်။ရန်ဟီလီနဲ့အတူကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတွေကတာဝန်ရှိပုဂ္ဂိုလ်တွေလည်းအတူလိုက်ပါပြီးဒုက္ခသည်စခန်းကအခြေအနေတွေကိုကြည့်ရှုခဲ့ကြပါတယ်။မစ်ရန်ဟီလီရဲ့ဘင်္ဂလားဒေ့ရှ်ခရီးစဉ်ဟာဇန်နဝါရီလ18ရက်နေ့ကနေ24ရက်နေ့အထိကြာမြင့်မှာပါ။အဲ့ဒီနောက်ထိုင်းနိုင်ငံကိုဆက်လက်ထွက်ခွာပြီးဇန်နဝါရီလ30ရက်နေ့မှာခီးစဉ်ပြည်ဆုံမှာဖြစ်ပါတယ်။ကုလအထူးစုံစမ်းရေးမှုအနေနဲ့မြန်မာနိုင်ငံလာရောက်ခွင့်ကိုမြန်မာအစိုးရကငြင်းပယ်ထားတာပါ။ဒါကြောင့်လဲရန်ဟီလီကသူ့ရဲ့ Twitter လူမှုကွန်ရက်ကနေဘင်္ဂလားဒေ့ရှ်နဲ့ထိုင်းခီးစဉ်နဲ့ပတ်သက်လို့အပြည့်အပြည့်အမှန်တွေကိုရှာဖွေဖို့နဲ့မြန်မာနိုင်ငံကလူ့ခွင့်ရေးဖိနှိပ်ခံရသူအားလုံးနဲ့ညီသူမဆိုအတွက်ထုတ်ဖော်ပြောဆိုဖို့ဘယ်အရာကားမှသူ့ကိုတားဆီးလို့ရမှာမဟုတ်ကြောင်းရေးသားဖော်ပြခဲ့ပါတယ်။အခုလိုမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဒုက္ခသည်စခန်းကိုလာရောက်ချိန်မှာပဲရိုဟင်ဂျာဒုက္ခသည်တွေဟာမကြခင်ရက်ပိုင်းအတွင်းမြန်မာနိုင်ငံနေရဲ့ပြန်ပို့မဲ့အစီအစဉ်နဲ့ပတ်သက်လို့သူတို့ဆန္ဒလိုလားချက်တွေကိုတောင်းဆိုဆန္ဒပြခဲ့ကြပါတယ်။တိမ့်နဲ့ချီတဲ့ဒုက္ခသည်တွေကိုနေရက်ပြန်ပို့ရေးနှစ်နှစ်ကြာမဲ့အစီအစဉ်ကိုလာမဲ့ရက်ပိုင်းအတွင်းမြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံအာဏာပိုင်တွေပူးပေါင်းစတင်ဆောင်ရွက်တော့မှာဖြစ်ပါတယ်။ဒါကြောင့်သူတို့ကိုပြန်မပို့ခင်မှာဒုက္ခသည်တွေဘက်ကသူတို့ရဲ့ဆန္ဒတောင်းဆိုချက်တွေကိုအရင်ဖြည့်ဆည်းပေးဖို့လူလာနေကြပါတယ်။ Cox's Bazaar မှာရှိတဲ့ Narabara စခန်းကရိုဟင်ဂျာဒုက္ခသည်တွေတောင်းဆိုချက်တွေနဲ့ပတ်သက်လို့ဆန္ဒပြခေါင်းဆောင်တဦးဖြစ်တဲ့ Faisal Askani ကအခုလိုပြောပါတယ်။ We want Arkani Rohingya nationality cards from government of Myanmar. ရိုဟင်ဂျာဒုက္ခသည်တွေရဲ့အခြေအနေနဲ့တောင်းဆိုချက်တွေကိုကျွန်တော်ရှင်းပြခြင်းပါတယ်။မြန်မာနိုင်ငံကကျွန်တော်တို့နေရဖြစ်တဲ့ရခိုင်ပြည်နယ်ကိုမပြန်ခင်မှာမြန်မာအစိုးရထုတ်ပေးတဲ့ Arkanis Rohingya Muslim လုံခြုံရေးကပ်ပြားတွေကျွန်တော်တို့လိုချင်ပါတယ်။1942 2012 2016 19ခုနှစ်ကနေအခုချိန်ထိဖြစ်ခဲ့တဲ့လူမျိုးစုအလိုက်ရှင်းလင်းဖယ်ရှားမှုနဲ့လူမျိုးရုံးတပ်ဖြတ်မှုတွေအတွက်ကုလသမဂ္ဂဘက်ကတရားဥပဒေနဲ့အညီအရေးယူပေးဖို့ကျွန်တော်တို့လိုလားပါတယ်။ရခိုင်ပြည်နယ်မှာကုလသမဂ္ဂလုံခြုံရေးကောင်စီရုံးဖွင့်လှစ်ပြီးအပြစ်မဲ့ရိုဟင်ဂျာတွေအကျဉ်းထောင်ကနေလွတ်မြောက်အောင်ဆောင်ရွက်ပေးဖို့တောင်းဆိုပါတယ်။ဒီတောင်းဆိုချက်တွေဟာဘင်္ဂလားဒေ့ရှ်နဲ့မြန်မာအတွက်ဒုက္ခသည်တွေပြန်ပို့ရေးကြိုတင်ရင်ဆိုင်ရမယ့်အခက်အခဲတွေဖြစ်ညွှန်ပြနေတာပါ။ရခိုင်ပြည်နယ်မှာဆက်ပြီးရှိနေတဲ့စစ်တပ်ရဲ့နယ်မြေရှင်းလင်းမှုတွေကိုဒုက္ခသည်တွေကစိုးရိမ်ကြောက်ရွံ့နေတယ်လို့မြန်မာနိုင်ငံဘက်ခြမ်းကိုပြန်ပို့တဲ့အခါယာယီစခန်းတွေမှာသူတို့အချိန်အကြာကြီးနေရမယ့်အလားအလာကိုလည်းတုံ့လောက်ခြောက်ခြားနေကြပါတယ်။ဒုက္ခသည်တွေရဲ့တောင်းဆိုချက်တွေထဲမှာရိုဟင်ဂျာတွေကိုမြန်မာနိုင်ငံရဲ့တိုင်းရင်းသားစီးရင်ထဲမှာထည့်သွင်းပေးဖို့အပါအဝင်အချိန်အတော်ကြာမြင့်ကလေးကနိုင်ငံသားဖြစ်ခွင့်ညှင့်ပယ်ထားမှုကိုရုတ်သိမ်းမဲ့အကြောင်းအများပြည်သူသိအောင်ကြေညာပေးဖို့အချက်လဲပါဝင်ပါတယ်။ဒါအပြင်ဒုက္ခသည်တွေနေရပြန်ရောက်တဲ့အခါအိမ်တွေဗလီတွေနဲ့အเจ้าတွေကိုပိုက်ဆိုင်သူတွေလက်ထဲပြန်ပေးပြီးပြန်ပြီးစောက်ခွင့်ပြုဖို့အချက်လဲပါပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာ2019ဩဂုတ်လ25ရက်နေ့ကနေဆက်လုံခြုံရေးစခန်းတွေအကြမ်းဖက်ဝင်ရောက်တိုက်ခိုက်ခံရမှုကိုတုံ့ပြန်တဲ့အနေနဲ့မြန်မာစစ်တပ်ရဲ့အင်အားသုံးနှိမ်နင်းမှုကြောင့်ရိုဟင်ဂျာမွတ်စလင်6သိန်းခွဲကျော်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့ရတာပါကုလသမဂ္ဂဘက်ကတော့ဒါကိုလူမျိုးစုအလိုက်ရှင်းလင်းဖယ်ရှားမှုအဖြစ်သတ်မှတ်ခဲ့ပေမဲ့မြန်မာဘက်ကတော့ငြင်းဆန်ထားပါတယ်ရှင်